ဒီနေ့နီလန်ကတော့အခုဒီမှာဒါကပရမတ်ဆုံးနီလန်တော့โอเคသူကတော့ဒီအမြင့်ပေါ်တက်တဲ့နေအပေါ်တက်ပြီးသွားပြီဆိုလို့ရှိရင်လည်းပြန်စင်းရည်စိတ်မရှိအောင်တက်တဲ့နေမြေပေါ်ကနေပြန်မဆိုလို့ရှိရင်တော့ဒီနားလေးမှာရှိတယ်โอเคဒီအပေါ်ဘယ်လိုမျိုးတက်ရမလဲသူကဒီဘက်ခြမ်းနေတက်ရမယ်ဒီညမဟုတ်ဘူးเนาะဒီမှာဒီအပေါ်ဗျာဘယ်လိုမျိုးတက်ရမလဲဆိုတော့ကိုကဒီရေကန်အနောက်ကိုသွားလိုက်ဒီရေနားကိုလေပြီးသွားပြီဆိုလို့ရှိရင်ဒီကနေပြီးတော့ဒီကြောက်သုံးနေရာလေးပေါ်ကိုတက်လိုက်ဒီမှာเนาะဒီကြောက်သုံးပေါ်လေးကိုတက်လိုက်ပြီးလို့ရှိရင်ဒီကနေပြီးတော့ဒီတန်းပေါ်လေးကိုခုံပြီးတော့လေဒီကလောက်ကိုနှိပ်လိုက်โอเคဒါဆိုလို့ရှိရင်เนาะသူ့ဟာသူတွယ်ပြီးဒီဘောရောက်တော့မယ်ဒီကနေပြီးတော့ကိုခုံပြီးတော့ကိုတွယ်လိုက်ဗျာပြီးလို့ရှိရင်ဒီအရှိရဲ့ဒီတန်းပေါ်လေးကိုလေကိုခုံပြီးတော့လေထီကိုပြန်နှိပ်လိုက်အာပြန်ပြမယ်เนาะအောက်ကျသွားလို့ sorry ဗျာအဲ့ဒီတန်းပေါ်ရောက်ပြီဆိုလို့ရှိရင်เนาะတက်ရတာအရန်ကိုလွယ်ကူသွားပြီအရင်ဆုံးဒီမှာကြောက်သုံးပေါ်အရင်ပြန်တက်မယ်ပြန်ပြမယ်နော်โอเคဒီကြောက်သုံးပေါ်ရောက်ပြီဆိုလို့ရှိရင်နော်ဒီကနေပြီးတော့ဒီတန်းမော်လေးကိုကိုလီတီနဲ့ကိုသွားမယ်ပြီးလို့ရှိရင်ဒီအပေါ်လေးကိုခုံပြီးတော့ကိုသွန်းလက်ခလောက်ကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီဘက်ခြံကိုခုံပြီးတော့လေထီကိုဖွင့်လိုက်မယ်ရပြီဗျာပြီးလို့ရှိရင်နော်ဒီမှာဒီအပေါ်ကိုပြန်တက်မယ်ဒီကနေလဲကိုအန်နီမီကိုပြစ်ချင်ပြေးဒါမှမဟုတ်ဆိုလို့ရှိရင်လဲဒီဘက်ခြံကိုကြည့်ပြီးတော့ကိုခုံပြီးတော့လေထီခလောက်ကိုနှိပ်လိုက်ဗျာအနားရောက်ပြီဆိုလို့ရှိရင်နော်အဲ့ဒီလေထီကိုနောက်တစ်ချက်ပြန်နှိပ်လိုက်ဒါဆိုလို့ရှိရင်တော့ကိုတက်ရှင်ရဲ့အပေါ်လက်ကိုတက်လို့ရပြီ။လာဒမီယန်အန်နီမီကိုလည်းအေးစိလေးကိုပြစ်လို့ရတယ်။နေရာကတော့တော်တော်လေးကိုမိုက်တယ်ဗျာ။ Okay ။တော်တော်လေးကိုကျေတယ်နော်။ကိုတက်ပြီးသွားပြီဆိုလို့ရှိရင်လည်းပြင်ဆင်ကြည့်စိတ်မရှိအောင်အပေါ်မှာနေလို့ရတယ်ဗျာ။ဘယ်သူမှလည်းပြင်ဆင်ခြင်းမမဟုတ်ဘူးလေ။နေရာကလည်းတော်တော်လေးကိုမြင်တဲ့အတွက်ကြောင့်ဗျာကိုစကောဒီပါလေးရှိမှဆိုလို့ရှိရင်တော့ကောင်းလေးကိုပြစ်လို့ရတာပေါ့။ဒါဆိုလို့ရှိရင်နောက်တနေ့ကိုသွားလိုက်ရအောင်ဗျာ။နောက်တနေ့ကကျွန်တော်ဒီအယုတ်ကိုခွဲတဲ့နေပေါ့အဲ့ဒီအယုတ်ကအန်နမီလားဒါမှမဟုတ်အယုတ်လားဆိုတာခွဲတဲ့နေဗျာတတော်လေးကိုမိုက်တယ်တချို့နေရာတွေမှာတော့အသုံးဝင်တာပေါ့ဗျာโอเคဒါဆိုလို့ရှိရင်အဲ့ဒီနီလန်ကိုသွားလိုက်ရအောင်ကြိုင်းနေတဲ့ရင်လည်းလမ်းအရှေ့လေးနဲ့ကိုညီပေးကြပါဦးနော်ကျွန်တော်ရဲ့ Facebook page ကိုလည်း follow လေးနဲ့အပြည့်ခဲ့ကြပါဦးဗျာโอเคအယုတ်လားဒါမှမဟုတ်ဆိုလို့ရှိရင်လည်းအန်နမီလားဘယ်လိုမျိုးခွဲရမလဲအခုကျွန်တော်ပြမယ်တကယ်လို့ဗျာအန်နမီကသူကတန်းတန်းလေးပါလေးမရလို့အယုတ်ပုံစံသူကလုပ်ပြီးတော့ဗျာဒီလိုမျိုးလေအယုတ်နာမှာသူကကန့်နေမယ်ဒါမှမဟုတ်ဆိုလို့ရှိရင်လည်းတခြားနေရာမှာ तू ရှိနေမှာပေါ့ဒါပေမဲ့ तू မှာတဏ္ဍာကမရှိဘူးလေအဲ့ဒီခါမှာကိုကအယုတ်လားအန်နမီလားဘယ်လိုမျိုးခွဲမလဲဆိုတော့ဒီအပေါ်နာဒီ smile ပုံနေသလားစတေကရွေးတဲ့နေရာလေအဲ့ဒီနေရာကိုကိုနှိပ်လိုက်ဗျာပြီးလို့ရှိရင်အယုတ်နောက်ကိုသွားလိုက်တွေ့လားဗျာတိမ်တဲ့နေရာလေးကဒါအယုတ်နော်နေလို့ရှိရင်ဒါကအန်နမီစိတ်လို့ရှိရင်တော့စတေကကိုချလို့ရတဲ့နေရာလေးပေါ့ဒါကအယုတ်ဟိုဘက်ကအနီကိုကဘယ်လိုမျိုးလုပ်မလဲဆိုတော့ဒီမှာဗျာကိုကတွေ့လိုက်လေရုတ်တရက်အဲ့ဒီခါမှာဒီစတေကာလေးကိုနှိပ်ပြီးတော့ကိုအမြန်လေးကိုပြေးလိုက်အဲ့ဒီအယုတ်နာကိုအမြန်သွားလိုက်ဗျာပြီးလို့ရှိရင်စတေကာလေးချက်ချင်းကိုကြည့်ပြီးတော့အန်နမီဆိုလို့ရှိရင်တော့ကိုတမ်းမီနော့ကိုပြေးလိုက်ပေါ့ဒါကတပတ်အန်နမီကသူ့မှာတန်းနဲ့မရှိမှာနော်သူ့မှာတန်းနဲ့ရှိလို့ရှိရင်တော့ဒီလိုပုံစံမျိုးကိုလုံးမယ်ဆိုလို့ရှိရင်တော့ကိုပဲတည်သွားမှာဒါကြောင့်သူ့မှာတန်းနဲ့မရှိဘူးသူကအယုတ်ပုံစံလုံးနေတာကိုကိုကသတိထားမိလိုက်တယ်ဆိုလို့ရှိရင်တော့အခုကျွန်တော်ပြတဲ့အတိုင်းလေးပဲလေတန်းကြည့်တချို့နေရာမှာတော့အသုံးဝင်ပါတယ်ဗျာချက်ချင်းတော့အနာကိုသွားမနေနဲ့ပေါ့ဘယ်လိုမျိုးလဲဆိုတော့အပြင်နေရာမှာကိုနေနေကိုကသူ့ကိုတွေးလိုက်တယ်အဲ့ဒီခါမှာကိုကဒီစတေကာလေးကိုကိုကအရင်ဆုံးကိုဖွင့်လိုက်ပြီးလို့ရှိရင်ဒီအယုတ်နာကိုပြေးပြီးတော့စတေကာလေးနဲ့ကိုအမြန်ကိုကြည့်လိုက်ဗျာအဲ့ဒီစတေကာကချလို့မရဘူးနေနေလို့ရှိရင်တော့ဒါကအန်နမီပဲစမ်းကြည့်ပါနော်ကျွန်တော်လည်းကျွန်တော်တည်သူလို့အားလုံးကိုတည်စီခြင်းလို့ကျွန်တော်တင်ပေးတာပါအဆုံးနဲ့ကြည့်ပြီးတော့လည်းအားလုံးကိုကျွန်တော်ဒီကနေ့ပဲကျေးဇူးတင်ပါတယ်ကြိုင်နေတဲ့ရဲ့ like and share နဲ့ကူညီပေးကြပါဦး subscribe လည်းနှိပ်ပေးကြပါဦးနော်နောက်ပြီးတော့ကျွန်တော် Facebook page ကိုလည်း follow လေးနဲ့အားပေးကြပါဦးဒါဆိုလို့ရှိရင်နောက်ဗီဒီယိုမှာပြန်လည်းတွေ့ကြတာပေါ့ဗျာ